အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Healthy Knowledge Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ Channel လေးကနေ့စဉ်ကျန်းမာရေးဗဟုသုတဆောင်းပါးများကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကျမတို့ရဲ့ Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လုပ်ချပေးပြီးဘေးနားက Notify Bell လေးကိုနှိပ်ထားဖို့တောင်းဆိုလိုက်ပါစေရှင်ဒီကနေ့တင်ဆက်ပေးမှာကတော့ငွေကုန်တက်တာစီပြီးကျန်းမာရွှင်လန်းစေတဲ့နှီး15မျိုးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်နံပါတ်၁အာယုံကြောအာနေခြင်းပေမန်းနွမ်းနယ်လွယ်ခြင်းခြေလက်လေးလံခြင်းနဲ့ညာအိတ်မပြောခြင်းများအကျွတ်ညာအိတ်မပြောတာကြာရှည်လာခဲ့ရင်အစားတောက်စားရတွင်လဲကတွေးမတွေ့တော့ပါဘူးအိတ်မပြောစားမဝင်တော့ဘူးဆိုရင်အာယုံကြောအာနေလာတတ်ပါတယ်နှလုံးအားပါနေလာတတ်ပါတယ်သွေးပေါင်ချိန်လဲမမှန်တတ်ပါဘူးဦးခေါင်းပိုင်းချွေးထွက်လွန်ခြင်းခြေပြားလက်ပြားအေးခြင်းမျက်စိပြခြင်းနားလေထွက်ခြင်းစရာတွေနဲ့အစုပ်ကြောက်ကပ်စွမ်းဆောင်ရည်ကြဆင်းပြီးအစာမကြေခြင်းဝမ်းချုပ်ခြင်းများဖြစ်ပေါ်လာတတ်ပါတယ်ကိုယ်လက်လှုပ်ရှားမှုအနည်းငယ်လုပ်ယုံများနဲ့မောပန်းလွယ်ခြင်းစိတ်မရှိခြင်းစရာတွေဖြစ်လေရှိပါတယ်အထက်ပါအာယုံကြောယောဂအကျွတ်ရိုးရှင်းလွယ်ကိုရက်စေးနီးပေးပါမယ်၁တာမြော်သည့်အလုံးကြီးတစ်လုံးကြက်ဥအစိမ့်တစ်လုံးညီသည့်ကြက်ဥမဆိုရပါတယ်ပြားရည်စစ်စစ်ဟင်းစာဆုံးတစုံတဘာဝပြားရည်မရလွယ်ပါကမွေးမြူရည်ပြားရည်ကိုသုံးဆွဲပါဖီးချံကပြောသည့်အမဲတစ်လုံးရေနွေးချံအဖြူတဲ့ပူပူအကျန်းတပကံဝတ်စာလိုအပ်ပါမယ်ရှင်းဦးစွာတင့်တော်မဲ့အရွယ်ပကံလုံးတစ်လုံးတည်းတံမြာသည့်တစ်လုံးကိုထချမ်းခွဲ၍နှစ်ချမ်းလုံးအရေးညှစ်ထည့်ပြီးအစေများကိုဖယ်ရှားပြစ်ပါထို့နောက်ပြားရည်ကိုဟင်းစာဆုံးတစုံစာထည့်ပါပြီးပါကကြက်ဥအစိမ့်တစ်လုံးဖောက်ထဲပါတဖန်ရေနွေးအဖြူပူပူအကျန်းတပကံလုံးတစ်ဝက်ကိုထပ်မံလောင်းထည့်ပြီးတမအောင်မှွေပေးပါဖီးချံငပြိုသည့်အမဲ့တစ်လုံးကိုညက်နေအောင်ပြုလုပ်ပြီးထပ်မံထည့်ပါထို့သောပြုလုပ်ပြီးပါကအသင့်တောက်သုံး၍ရပါပြီအထက်ပါအာယုံကြောအားစေးကိုတောက်သုံးရမယ့်အခြေအနေနဲ့အချိန်အခါများကတော့၁အာအိမ်ကုန်ခန်းမောပန့်နေသည့်အခါ၂ညက်အေးရေးပြက်သည့်အခါ၃ခြေလက်လေးလံထိုင်းမိုက်နေသည့်အခါ၄စိတ်ရွှင်လန်းမှုမရှိသည့်အခါ၅မလုတ်ချင်မကင်ချင်ဖြစ်နေသည့်အခါမျိုးတွင်တောက်သုံးပြီးအနည်းဆုံး၁၅မိနစ်ခန့်ငြိမ်သက်စွာအိပ်စက်အနားယူပေးပါကအာအိမ်ပြေဖြိုးပြီးပြန်လည်လန်းဆန်းလာစေပါမယ်အချက်ပါအာဆေးရဲ့ထူးခြားချက်ကအကျောအာဆေးသွင်းတဲ့ကဲ့သို့အာအမြန်ပြည့်စေပြီးအာယုံကျောအာအကျောအာကောင်းမွန်စေပါတယ်ဤစေကိုနနဆဆမြည်သည့်အစာမှမစားမီနဲ့ညအိယာဝင်ခံသည့်တချိန်တောက်သုံးပေးပါကပို၍အစဉ်ပြေပါတယ်အကယ်၍မိမိအစဉ်ပြေရာအချိန်တစ်ချိန်မှာတောက်သုံးပေးမည်ဆိုရင်လည်းရပါတယ်အနည်းဆုံးတစ်ရက်တစ်ချိန်နေ့စဉ်မှီဝဲပေးပါကပေါ်ပါတွက်လက်ကျန်းမာစေပါတယ်နံပါတ်1ကြောက်ကန့်တဲ့စီးယောဂါဖြစ်ရင်ကြောက်ဖယုံသည်ဟာအေးအေးဖြစ်တဲ့အတွက်ခန္ဓာကိုယ်တွင်းကအပူများကိုစုပ်ယူပေးပါတယ်ကြောက်ဖယုံသည်စားခြင်းဖြင့်အပူများကိုကျစေပြီးအပူများသူများကကြောက်ဖယုံသည်ပိုမိုစားသုံးပေးရမှာဖြစ်ပါတယ်။ကြောက်ဖယုံသည်ထဲမှာဗီတာမင်စီဓာတ်ပါဝင်တဲ့အတွက်သွေးကြိုးယောဂါ၊ကြောက်ကပ်ယောဂါတို့ကိုမဖြစ်စေရန်ကာကွယ်ပေးပါတယ်။ 3. စီးကြိုးယောဂါဖြစ်ရင်ရုံးပရိသီးကိုရေနဲ့ဖော်တောင်းသည်။ရုံးပရိသီးရဲ့အသားနဲ့အဆေးတွေမှာစီးကြိုးကိုဟန်ကြားပေးနိုင်တဲ့အစွမ်းသတ္တိရှိပါတယ်။ဒီလိုရုံးပရိသီးကိုရေနဲ့စိမ့်ပြီးတောက်သုံးပေးခြင်းကစီးကြိုကိုလျော့နှဲစေပါတယ်။ရုံးပရိသီးကြောင့်များကိုတေချာပြောင်းစင်သွားအောင်ရေနဲ့စေးလိုက်ပါ။ဖင်ပိုင်းတွေကိုလှီးထုတ်ပစ်ပြီးအလေကနေထချမ်းချမ်းလိုက်ပါ။နောက်ထပ်အလေကနေထချမ်းချမ်းလိုက်ပါ။ရေထည့်ထားတဲ့ခွက်တစ်ခွက်ကိုယူပြီးရုံးပရိသီးစိတ်တွေကိုထည့်ပါ။ရုံးပရိသီးတွေကိုရေထဲမှာ၈နာရီကြာစိမ့်ထားရပါမယ်။၈နာရီပြည့်တဲ့အခါရုံးပရိသီးတွေကိုဆယ်ပြီးခွက်တဲကိုရေအပြည့်ပြန်ညှစ်ချလိုက်ပါပြီးရင်တော့အဖက်တွေကိုလွတ်ပစ်နိုင်ပါတယ်ရလာတဲ့အရေကိုဖန်ခွက်တစ်ခုနဲ့ပြောင်းထည့်ပြီးအဟာရဓာတ်တွေပြည့်တဲ့ရုံးပရိသီးအရေကိုတောက်သုံးနိုင်ပါပြီပေါ့တယ်လို့ထင်ပါကစားငရုတ်ကောင်းတို့ကိုထည့်သွင်းပေးနိုင်ပါတယ်စီးကြိုယောဂအမြန်ကင်းဝေးနိုင်ပါစေ၄မျက်လုံးတိမ်ဆွဲခြင်းကိုပျောက်ကင်းတတ်တာစေမဲ့နီလန်းများတိမ်ဆွဲခြင်းဟာမျက်လုံးဆိုင်ရာယောဂါတွေထဲမှာအဖြစ်အများဆုံးယောဂါတစ်မျိုးဖြစ်ပါတယ်။ Green Tea လက်ဖက်ချောက် Green Tea မှာလည်း Antioxidant များကျွဲဝပြီးတိမ်ဆွဲခြင်း၊မျက်စိမှုန်ခြင်း၊
စသဖြင့်မျက်လုံးနဲ့ပတ်သက်တဲ့ယောဂများကိုတတ်တာစေနိုင်စွမ်းရှိပါတယ်။ဒါ့အပြင်မျက်လုံးတိမ်ဆွဲခြင်းကိုကြိုတင်ကာကွယ်ပေးပါတယ်။ဒီကုထောင်အတွက် Green Tea လက်ဖက်ချောက်၊ပြားရည်၊တမယာရည်၊လက်ဖက်ရည်စွန်းတစ်စွန်းခန့်စီနဲ့ရေတစ်ခွက်လိုအပ်ပါတယ်။ပထမဦးစွာရေတစ်ခွက်ကိုအိုးရဲကိုထည့်ပြီးမီးနက်နက်နဲ့အပူပေးပါ။ထို့နောက် green tea လက်ဖက်ချောက်ကိုထည့်ပြီးအချိန်အနည်းငယ်ကြာစူပွက်အောင်ထားပါထို့နောက်မီးပုတ်ပေါ်မှချပြီးအဖုံးဖုံးက5မိနစ်ခန့်ထားလိုက်ပါရင်ရွေးအောင်ပြောင်းလဲသွားပြီဆိုရင်ပြားရည်နဲ့တံမျိုးရည်ထည့်ပြီးမှွေပြီးတောက်သုံးလို့ရပါပြီတစ်နေ့နှစ်ချိန်ပုံမှန်တောက်သုံးပေးရင်မျက်လုံးနဲ့ပတ်သက်တဲ့ယောဂများမှကင်းဝေးပြီးအမြင်အာရုံကိုလည်းပုံမှန်ကောင်းမွန်စေမှာပါနံပါတ်5ခြေဖွာကွဲသူများအတွက်ပျောက်စေမယ့်နည်းလမ်းရာသီဥတုပူပြင်းမှုကြောင့်အေးလွန်ခြင်းနဲ့ခြေထောက်မှခြေစီမပြန်ခြင်းတို့ကလည်းခြေဖွာနာခြင်း၊ကွဲခြင်းတို့ဖြစ်တတ်ပါတယ်။အကျိုးဆက်ကဖက်နှက်လည်းမစည်းနိုင်သလိုလမ်းလည်းကောင်းကောင်းမရှောင်နိုင်တော့ပါဘူး။ဒါကြောင့်ညအိပ်ရာဝန်းချိန်မှာခြေထောက်ကိုတန့်စင်အောင်ဆေးပြီးမကြီးမဲ့နှင့်အနည်းငယ်နဲ့ကွန်းရွက်အနည်းငယ်ကိုကျိတ်ပြီးခြေဖွာကွဲဒဏ်ရာအားပုံမှန်လိမ့်ပေးပါ။အမြန်ဆုံးတတ်တာပြောက်ကင်းလာပါလိမ့်မယ်။နံပါတ်6ရိုးရင်းခြေစီအဖြစ်ဈေးနီလေအသက်40ကျော်လာတာနဲ့ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ရိုးတွင်းခြင်းစည်းခံလာတတ်ပါတယ်။အိမ်တော်တွေဆိုပို့ပြီးတည်တာပါတယ်။ရိုးတွင်းခြင်းစည်းခံလာရင်အရွယ်ရင့်မြန်လာခြင်းမလောက်ချင်မကင်ခြင်းမကြခဏဖြစ်ခြင်းယောက်ျားဆိုရင်ဒူလာဖြစ်ခြင်းပြင်ပယောဂါဝင်လွယ်ခြင်းများဖြစ်တတ်ပါတယ်။ရိုးတွင်းခြင်းစည်းအားကောင်းလေးကတော့ဖီးချငပြောတိကိုမီးဖုတ်ပါ။ပြီးရင်ခွက်တစ်ခုတည်းထည့်ပါနှမ်းစီစစ်စစ်ထဲပါတမအောင်ချေမွားပြီးရင်စားသုံးနိုင်ပါပြီတလတစ်ချိန်နှစ်ချိန်ခန့်စားပေးခြင်းဖြင့်ကျန်းမာလန်းဆန်းလာပါလိမ့်မယ်နံပါတ်9ခန္ဓာယောဂပျောက်ကင်းနိုင်တဲ့တဘာဝဈေးနီအာကစားလုပ်၍ခါနာသွားသည်ဖြစ်စေကွန်ပျူတာရှေ့အထိုင်များပြီးခါနာ၍ဖြစ်စေခါနာယောဂတတ်တာပျောက်ကင်းစေနိုင်တဲ့တဘာဝဈေးနီလေးကိုစမ်းသုံးကြည့်ရအောင်အာလူတလုံးကိုစင်ကြယ်အောင်ရေစေးပြီးခပ်ပါပါလေးအကွင်းလိုက်လီပါ။ညအိတ်ခန်းကြီးနာနေတဲ့ခါပေါ်ကိုအာလူအကွင်းများကပ်ပေးပြီးအာကစားသမားများသုံးနဲ့အလတ်စတစ်ခပတ်ကိုအပေါ်ကနေပတ်ထားပေးပါ။အဲ့ဒီခပတ်မရှိတော့လဲအဝေးတန်းတန်းနဲ့အာလူများကွာမသွားအောင်စီးထားပေးပါ။မနေ့အိပ်ရာထားတဲ့အချိန်၎င်းအာလူများကိုခွာလိုက်ရင်ခါနာဝေဒနာကိုယူပစ်လိုက်သလိုပျောက်ကင်းသွားပါလိမ့်မယ်။နံပါတ်၈ချောင်းဆိုးတကယ်ပျောက်တဲ့ဈေးနီလေတင်းမောရွက်ရေနွေးစိန်တောက်ခြင်းတင်းမောရွက်ကိုအရွက်စိန်ကိုပဲဖြစ်ဖြစ်အရွက်ချောက်ကိုပဲဖြစ်ဖြစ်ခွက်သေးသေးအပေါ်ကနေရေနွေးပူပူလောင်းထက်မပူမအေးလေးမှာတောက်လို့ရပြီးတောက်ခါစားမှအရွက်စိန်နံလေးလာပါလိမ့်မယ်ပထမတစ်ခွက်ကိုရောက်အောင်တောက်နိုင်ရင်နောက်ထပ်တောက်ဖို့ကအဆင်ပြေသွားပါလိမ့်မယ်ငွေမကုံပဲယောဂတတ်တာစေတဲ့ဈေးနီမို့တစ်ချိန်လောက်ဇန်းတောက်ကြည့်ဖို့တိုက်တွန်းလိုက်ပါရစေ။နံပါတ်9အဆုတ်ထဲကအစိတ်အတောက်တွေကိုခြင်းကိုအသုံးပြုပြီးဖယ်ရှားနီအသက်ရှင်ဖို့အတွက်အဓိကအရေးကြီးတဲ့အင်္ဂါအစိတ်ပိုင်းမှာအဆုတ်ကပါဝင်ပါတယ်။အထူးသဖြင့်ဆလိတ်တောက်တက်တဲ့သူတွေဆိုရင်အဆုတ်ထဲကအစိတ်အတောက်တွေကိုဖယ်ရှားပြစ်ဖို့လိုအပ်ပါတယ်။ခြင်းကိုအသုံးပြုပြီးအဆုတ်ထဲကအစိတ်တောက်တွေကိုဖယ်ရှားနိုင်ပါတယ်။ဂျင်းကိုအသုံးပြုပြီးဂျင်းရေနွေးချံပြုလုပ်ပုံရေနွေးကိုပပွက်ဆူအောင်တဲပါ။ရေနွေးဆူဆူရေနွေးတက်ခွက်ခွဲစာယူပါ။ဂျင်းလက်ဖက်ရည်စွန်းတစွန်းစာကျိတ်ချေထားတဲ့ဂျင်းကိုထည့်ပါ။9မိနစ်မှ10မိနစ်ကြာသည့်အချိန်ချပါ။အေးအေးခံပြီးတံမြာရည်အနည်းငယ်ထည့်တောက်ပါ။နှင်းချက်သည့်အခါလဲဂျင်းကိုထည့်ချက်ပါ။ကိုယ်ခံအားကိုတက်စေပြီးအဆုတ်ထဲကအစိတ်တောက်တွေကိုဖယ်ရှားပေးနိုင်ပါတယ်။နံပါတ်30မကြီးသီးရဲ့အစွမ်းအစာအိမ်နဲ့ဦးလန်းချောင်းယောဂါသွေးတိုးယောဂါနဲ့အစစ်အမျက်ရောင်ယောဂါတို့ကိုတက်တာစေနိုင်တဲ့အပြင်သွေးတွင်းအဆီဓာတ်ကိုလျှော့ချပေးပြီးခန္ဓာကိုယ်တွင်းအစိတ်တင်ခြင်းကိုပြယ်စေတဲ့အာနိသင်များလည်းရှိပါတယ်။မိဖို့ကြောင့်မှမပါမဖြစ်မကြီးသီးမဲ့သည်ဝမ်းအတွက်အကောင်းဆုံးအာဟာရတစ်ခုဖြစ်ယုံသာမကစေးပတ်လဲဝင်ပါတယ်။ညအိပ်ရာမဝင်မိအချိန်၌ထန်ညံ့နဲ့စားအနေငယ်ပါဝင်တဲ့မကြီးဖြော်ရည်တစ်ခွက်တောက်ပါကဝမ်းမှန်စေပါတယ်။သို့ရာတွင်မကြီးသီးကိုသွေးပေါင်ကျစေရန်အတွက်တောက်300မှာစားထည့်ခြင်းကိုရှောင်ကျဉ်သင့်ပါတယ်။
မကြီးကြီးကိုတန်တန်ရှင်ရှင်ပြုလုပ်စားတော့ရင်ကျန်းမာရေးအတွက်အများစွာအထောက်အကူပြုတဲ့မီးဖို့ကြောင့်သုံးဆေးတစ်ခွက်ဖြစ်ပါတယ်။နံပါတ်7တဘာဝဗီတာမင်စီကိုဈေးဖြူသီးမှလည်းရနိုင်ပါတယ်။ခုခံအားစနစ်ကောင်းမွန်ဖို့ဗီတာမင်စီဆေးများကိုစောင့်ထားလို့ရတယ်လို့ဗီတာမင်စီကျွဲဝတဲ့အသီးများကိုစားပေးလို့လည်းရပါတယ်။ဈေးဖြူသီးမှဗီတာမင်စီကျွဲဝတဲ့အသီးတစ်ခုဖြစ်ပြီးမြန်မာနိုင်ငံနေရာအနှံ့မှာပေါများစွာတွေ့နိုင်ပါတယ်။တဘာဝမှာရတဲ့ဗီတာမင်စီဖြစ်တာကြောင့်အစာအိမ်ထိခိုက်ခြင်းကြောက်တဲ့ခြင်းများမရှိနိုင်ဘဲခုခံအားစနစ်ကိုကောင်းမွန်စေခြင်းအိမ်မိနှာစီးချောင်းဆိုးခြင်းများကိုခုခံကာကွယ်နိုင်ခြင်းအနာကျက်မြန်စေခြင်းသွေးကြောများအားကျန်းမာကြံ့ခိုင်စေခြင်းတဖုံးသွေးရိုစေခြင်းကဲ့သို့သွေးကြောဆိုင်ရာပြဿနာများကိုတတ်တာစေခြင်းအသားရည်ပျက်စီးမှုများကိုကာကွယ်နိုင်ပြီးအရေးပြားကိုတင်းရင်လှပစေခြင်းတို့အပြင်စည်းဖြူသီးကိုပြားရည်နဲ့ကျွဲဖက်စားသုံးမယ်ဆိုရင်သွေးများကိုတန့်စင်စေနိုင်ပါတယ်။ထို့ပြင်ဗီတာမင်စီသည်အစားအစာမှာပါလာတဲ့ကင်ဆာဖြစ်စေနိုင်တဲ့နိုက်ထရိုစမင်းများကိုလည်းတိုက်ဖြတ်ပေးနိုင်စွမ်းရှိပါတယ်။စည်းဖြူသီးမှာဘက်တီးရီးယားများကိုသေစေနိုင်တဲ့အာနိသင်နဲ့အန်တီအောက်ဆီဒန့်များလည်းကျွဲဝစွာပါဝင်တဲ့အတွက်ခေါင်းလျှော်ရည်နဲ့ပေါင်းစည်အလကုန်များမှာထည့်သွင်းအသုံးပြုလေးရှိပြီးဘောင်များကိုလျော်နည်းစေပါတယ်။စည်းဖြူသီးမှာတန်ချက်များလဲကျွဲဝစွာပါဝင်လို့သွေးအားနည်းခြင်းကိုကုသနိုင်ပြီးအမြင့်ချက်များကြောင့်အစာချေစနစ်ကိုပါကောင်းမွန်စေပါတယ်။နံပါတ်7ဝမ်းချုံရည်သူများတတ်တာအောင်ဒီနီးလေးလုပ်ကြည့်ပါ။နနက်အိယာထတောက်ရည်နှစ်ခွက်ဇက်တိုက်တောက်ပေးခြင်းကဥရေကိုအလုံးလုံးစေလို့ဝမ်းသွားစေပါတယ်။နေ့စဉ်ရေ10ခွက်မှ10ခွက်အထိတောက်တဲ့အလေးအထပြုလုပ်ပေးပါ။တံမြာသီးကလည်းဝမ်းချုပ်ခြင်းမှတတ်သားစေလို့နနက်အိယာချအစာမစားခင်မှာရေနွေးတစ်ဖန်ခွက်သေးကိုတံမြာသီးတစ်လုံးညှစ်ပြီးပြားရည်လက်ဖက်ရည်စွန်းတစ်စွန်းနဲ့စားအနှဲငယ်ဖြော်၍တောက်ပါပဲသည်ဟင်းနုနဲ့စတဲ့အစိမ်းရောင်အသီးအရွက်များနဲ့လိမ္မော်သီးတစ်တော်သီးကဲ့သို့အရည်ရွှမ်းပြီးအမြင့်များတဲ့အသီးများစားပါအမြင့်ချက်ပေါ်များတဲ့ဂုံလျှော်စေးကအစာကျေစေပြီးဝမ်းချုပ်ခြင်းကိုတတ်သားပြောင်းကဲစေပါတယ်နွားနို့ပူပူတောက်ခြင်းကဦးမကြီးကိုကောင်းစွာလှုံ့ဆော်ပေးတာကြောင့်ဝမ်းမချုပ်စေပါဘူး။ညဘက်အိယာဝင်ခန်းဤနွားနို့ပူပူထဲမှာထော်ဘက်ကိုလက်ဖက်ရည်စွန်းတစွန်းပမာဏခန့်၍တောက်ခြင်းဖြင့်နနက်ပိုင်းရှော့ရှော့ရှူရှူဝမ်းတက်စေပါရယ်။နနက်စောစော15မိနစ်ခန့်တွတ်တွတ်လျှောက်ခြင်းကဦးများကိုလှုံ့ရှားကဝမ်းသွားစေပါရယ်။တဖန်းသည်ပဲကြီးပါမြေပဲစွန်ပလွန်သည်ပဲပင်ပေါက်စားပေးပါ။မလကာသည်ဦးနီအမေကလည်းဝမ်းချုပ်ခြင်းကိုတတ်သားစေပါရယ်။ကြံရီခရမ်းကျင်သီးနဲ့တကြမௌလာဥနီအလုံးချိုးကလည်းဝမ်းတက်စေလို့စားပေးပါ။နနကြိုင်းတင်းမော်သီးမှမဲ့စားပါ။ပန်းသီးကလည်းဝမ်းချုပ်ခြင်းကိုကောင်းချိုးပြုတဲ့အတွက်တစ်နေ့နှလုံးမှန်မှန်စားသင့်ပါရယ်။အရွက်မှာအမွှေးလေးတွေပါတဲ့ကလားမြင့်ခွာရွက်ပင်ရဲ့အပွင့်ကိုတကြနဲ့ကြိတ်၍စားပါ။ကြိတ်ဟင်းကားသီးကိုတောက်ရည်စားလို့နဲ့စိန်ပြီးတောက်ပါ။ကျဲဟင်းကားသီးကိုရေနံစီဖြစ်စိန်ပြီးဝမ်းပိုက်ကိုလိမ့်ပေးပါ။ကျိတ်မှန်ရွက်25ချက်သားကိုထညက်10ချက်သားအရေးညစ်ပြီးသောရှောက်သီးဘက်10ချက်သားပပလိထားတဲ့ကျက်သွန်နီ10ချက်သားစမုံမျိုး9ပါးကိုအမုံနှစ်ပဲစားစီတို့နဲ့ရောချက်ထားတဲ့ကျိတ်မှန်ရွက်ရိုကိုလက်ဖက်ရည်စွန်းတစ်စွန်းခန့်တစ်နေ့3ချိန်စားပေးပါ။ဝမ်းပုံမှန်သွားပါလိမ့်မယ်။နံပါတ်7နာဦးနာကိုက်နာပြီယူပါရင်ဒီနီးလေးတွေနဲ့ကုသလို့ရပါတယ်။နာကိုက်ချင်းသည်အလွန်ပင်ခံစားရခက်ပါတယ်။ညအချိန်တွင်ပိုမိုဖြစ်ကြရကခံရဆိုပါတယ်။ဖြစ်ရသည်မှာကိုယ်ခန္ဓာဖွဲ့စည်းမှုနဲ့လေးပီအားကြောင့်လည်းပါပါတယ်။နာကိုက်ချင်းသည်များသောအဖြစ်နားပြွန်များတဲ့တွင်အစီအတာများရှိနေတပြီးပိတ်ဆို့နေတတ်ခြင်းကြောင့်ဖြစ်ပါတယ်။နားကိုက်ခြင်းသည်များသောအဖြစ်နားပြွန်များထဲမှာအစီအတရှိနေတတ်ပြီးပိတ်ဆို့နေခြင်းကြောင့်နားကိုက်ဝေဒနာခံစားရတတ်ပြီးအသက်အရွယ်မရွေးခံစားရကခလေးအရွယ်တွင်ပိုဖြစ်များပါတယ်။တတ်တာစေသောနည်းတွေကတော့လူကိုယ်ခန္ဓာအားမမတ်ထိုင်ရ၏။အိပ်သည့်အခါဥကောင်းကိုအနှဲငယ်အောင်မထောက်စရာတစ်ခုခုဖြစ်ထားပြီးမှအိပ်ပါရန်နားနဲ့လေပြွန်ရောဂါအချို့ကိုဒေါက်တာဝေဒါကပြောပါရယ်။ရှေးလူကြီးသူမတို့နားအတွင်းတို့ဆေးတံမှမီးကိုငွေမှုတ်သွင်းကြပါတယ်ဆေးတံမှဆေးကိုငွေကနားကိုက်ခြင်းကိုတတ်တာစေခြင်းမဟုတ်ပဲဖ
အပူဓာတ်ကသာတတ်တာစေခြင်းဖြစ်တယ်လို့အမေရိကန်မိသားစုဆရာဝန်ဒေါက်တာဒန်ဒရူးကဆိုပါတယ်။ထို့ကြောင့်သပင်းအချောက်ခံဆက်ရဲ့အပူအနိမ့်ဆုံးခလုံးမှထွက်တဲ့လေပူကို18လက်မနဲ့20လက်မအကွာမှနားထဲကိုတင့်ယုံမှုပေးရပါတယ်။နားဦးနားကိုင်းနားပြည်ရောပါလျင်ဒီနီးလေးတွေနဲ့ကုသလို့ရပါတယ်။နရွက်ကိုလိန်ဆွဲပေးခြင်းနားကိုက်နားနာခြင်းသည်အတွင်းပိုင်းနှင့်အပြင်ပိုင်းနာကျင်ခြင်းသိစေရန်နရွက်ကိုလိန်ဆွဲပြီးစစ်ဆေးသင့်ပါသည်ဆွဲလင်၍နားမနာရင်နားရဲ့အလယ်ပိုင်းမှဖြစ်ရန်များပါသည်နားကိုဆွဲလင်ခြင်းကြောင့်နားနာနေပါကနားပြွန်အပြင်ပိုင်းမှဖြစ်နိုင်ပါသည်ထို့ပြင်များစွာသောအခြားဆေးနီးလမ်းများနှင့်ဆရာဝန်ထံပြရန်ဖြစ်ပါသည်ဆေးမိတိုလေးများမတင်ပြမီမကြသေးမီကနားကိုက်လွန်သူတဦးနားအတွင်ရွက်ကြပင်ပေါက်အရွက်ကိုမီးကင်၍အေးညှစ်ချပေးလိုက်ရာတတ်တာပြောက်ကင်းသွားပါတယ်။ကြောက်ရှာသည့်မီးကင်အေးညှစ်၍ခန့်နွေးနွေးလေးနားထဲထည့်ပေးပါ။တစ်နေ့၃ချိန်ထည့်ပေးပါ။ကြောက်ရှာသည့်ကြောက်ရှာရွက်ကြော်စားခြင်းမီးအုံကအတိုးမြုပ်လှုပ်စားပါ။နားအတွက်အလွန်ကောင်းပါတယ်။နားကိုက်ရင်တန်လွင်စီသောမဟုတ်မုံညင်းစီစားတဲ့အစီတို့ကိုကျွေစွန်းမှထဲမီးပူပေးပြီးခန့်နွေးနွေးလောင်းထည့်ပေးပါ။နားပိရင်ကြောင်ရှာသီးကိုပြုတ်ပြီးတံမြာသီးညှိ၍တုပ်စားပါ။နားပြည်ရိုရင်ကျိမ့်မှန်ရွက်တတူရီကိုအပူပေးပြီးခန့်နွေးနွေး၃လေးဆက်လောင်းထည့်ပေးပါ။နားလေထွက်ရင်ကြက်သွန်ဥနီအရေးအနှဲငယ်ကိုအပူပေးပြီးခန့်နွေးနွေးညှစ်ထည့်ပေးပါ။နားဦးနားလေထွက်ရင်တရုတ်စကားအပွင့်ကိုပြုတ်ပြီးအတုပ်လှုပ်စားပါ။နားဦးနားအောင်ကြိုက်ရင်တင်းမောရွက်ကိုမီးအောင်၍အတူအမြုပ်လှုပ်၍စားပေးပါ။တင်းမောသည်တုပ်စားပေးပါ။ဂျင်းကြက်အနှဲငယ်ကိုချူချောင်းပြီးအရေးညှစ်၍မီးအပူပေးပြီးဂျင်းတက်တူရီခနွေးနွေးကို45ဇက်ချပေးပါ။နံပါတ်14မျက်နှာမှာအမဲဇက်တွေရှိတော့စိတ်ညစ်နေတဲ့ပြုံမီတို့အတွက်ရက်ပိုင်းအတွင်းအမဲဇက်ပြောင်းသည်အမဲဆက်ပြောင်းနေတဲ့မှာအာလူးကိုအမြဲသုံးကြတယ်။အာလူးကအယောင်ချွတ်တဲ့အာနိသင်ရှိတယ်။တင်းတိတ်မှသုံးတဲ့အာနိသင်နဲ့တူပါတယ်။ဘေးရွက်ဆိုးကျိုးနေတယ်။နောက်တစ်မျိုးကကြက်သွန်နေဖြစ်တယ်။ဆာလဖာကျွေဝတဲ့ကြက်သွန်နေမှာအမဲဆက်အမာရုပ်ကိုတတ်တာစေတဲ့အစွမ်းတတိရှိတယ်။ရှောက်ရည်ကဗီတာမင်စီကျွေဝပြီးအသားရည်ကိုပြုပြင်ပေးတယ်။အန်တီအောက်ဆီဒန့်အာနိသင်ရှိလို့အသားဖြူစေတယ်။ဆဲလ်သစ်ဖြစ်ဖို့အားပေးတယ်။မျက်နှာအမဲဆက်အတွက်ဒီပစ္စည်း၃မျိုးကိုအချိုးညီသုံးဆွဲရမယ်။အာလူးသီးတစ်လုံး၊ကြက်သွန်သီးတစ်ချမ်း၊ရှောက်သီးရည်တစ်ချမ်း။အာလူးသီးတစ်လုံးကိုအခွန်တင်းပြီးအစိတ်ကလေးတွေလုပ်ပါ။ကြက်သွန်သီးတစ်ချမ်းကိုယူပြီးအလားတူအစိတ်ကလေးတွေလုပ်ပါ။အာလူးနဲ့ကြက်သွန်သီးကိုရောပြီးဘလန်ဒါနဲ့သတားရဲကြိတ်ပါ။ရလာတဲ့အရောကိုရှောက်သီးရည်ညှစ်ထည့်ပါ။ပစ်ခတ်ပြပြရလာပါလိမ့်မယ်။ဒီပစ်ကိုမျက်နှာအမဲဆက်အမဲခွက်နေရာမှာဆက်ဝိုင်းပုံလင်းရမယ်မိနစ်20ထားပါပြီးရင်မျက်နှာပြန်တစ်ပါရေခန့်နှွေးနှွေးတုံးတာပိုကောင်းတယ်တုံးညစတိုက်လောက်ရုံနဲ့မျက်နှာအမဲဆက်အမဲခွက်တွေတိတိတတ်တာတတ်တာစေနိုင်တယ်နံပါတ်15စဖို့ဆောင်ကဈေးလက်ဆောင်စစ်တော်နေဦးအိမ်ရှင်မတွေရဲ့စဖို့ဆောင်တဲမှာလဲတုံးတက်တဲ့လူတွေအတွက်ဈေးဘက်ဝင်တဲ့ဈေးတွေရှိပါတယ်ဒီလိုစဖို့ဆောင်တဲ့ကဆေးဘက်ဝင်တဲ့ဆေးပင်ဆေးဦးဆေးမြင့်အသီးတွေကိုမိတ်ဆွေတို့အလွယ်တကူအရေးကြုံရင်သုံးနိုင်ဖို့ပြောပြပေးသွားပါမယ်။ပြောပြပေးမယ့်ဆေးလက်ဆောင်ကစက်တုံနီဥပါ။အိမ်ရှင်မတွေအတွက်စက်တုံနီကအသုံးအချက်ဟင်းချိုဘလို့ပဲချက်ချက်စက်တုံနီမပါတဲ့ဟင်းကမရှိသလောက်ပါပဲ။စက်တုံနီဘေးကိုအင်္ဂလိပ်လို onion ယူပဗေဒလို alien sibalin လို့ခေါ်ကြပါတယ်။စက်တုံနီကဥအကြီးနဲ့အငယ်မျိုးနှစ်မျိုးခွဲနိုင်ပါတယ်။ဥငယ်မျိုးကဆေးဘက်ပေါ်ဝင်ပါတယ်။ကြက်သွန်ဒီအရသာကချိုအနှဲငယ်ပူဆက်အရသာရှိပါတယ်။လေးတလိတ်ချောင်းဆိုအဖျားစီးရှင်စေပြီးနှုတ်မြင်စေပါတယ်။အော့အန်နာပြောက်စေပါတယ်။တုတ်ကူပွားစေပြီးခွန်အားဖြစ်စေပါတယ်။လေပူချလေချိုးလေအောင်ယောဂါစာလောင်တက်တဲ့ယောဂါတွေပြောက်စေပါတယ်။လေနာရင်နာပြောက်စေလို့အချို့ယဟန်းကျော်များညာဘိုင်းမှာဆေးအဖြစ်နဲ့ကြက်သွန်ဒီပပလှီပြီးစီစာမကြီးရီတို့နဲ့တုပ်စားပါတယ်။ဝမ်းချုပ်ခြင်းညောင်းညာကြိုက်ခဲ့အပူများခြင်းတွေပျောက်စေတယ်လို့ဆိုပါတယ်။စက်သွန်နီဦးအစိမ်းစားပေးတာကဆေးရွှင်စေပါတယ်။လေချောင်းကွဲပေါင်ချမ်းနာခေါင်းမှာပေါက်တဲ့အနာတွေနဲ့ကလေးမခူပေါက်တဲ့အခါစက်သွန်နီအချောက်မုတ်ကိုနှမ်းစီနဲ့ဖြော်လင်းရင်ပျောက်စေပါတယ်။
ီလိုလိမ့်ပေးရင်ဝဲဆိုဝဲကြောင့်နှင်းခုလည်းပြောက်စေပါတယ်ကျက်တော်နီဦးစမုံမျိုး၅ပါးမဟုတ်တကြားနဲ့ယူထိုးစားပေးရင်စီဝက်လီမှန်ပြီးလန်းဆန်းကျမ်းမှာစားကောင်းစေပါရယ်အမျိုးသမီးတွေအတွက်ပိုပြီးချီရောက်အကျိုးဖြစ်စေပြီးအသားရည်ဆိုပြေလှပစေပါရယ်ကျက်တော်နီစိတ်ထောင်းစားပေးပါကအာတိုစိတ်ဖြစ်သုံးဆွဲနိုင်ပါရယ်ကလေးတွေစီးချုပ်တဲ့အခါကျက်တော်နီဦးကိုမီးဖုံအေးအေးခံနွေ့နွေ့လေးမှအုံပေးရင်ပျောက်စေပါရယ်သွေးပါတဲ့လိမ်ကောင်းဖြစ်သူများအတွက်ကျက်တော်နီဥအရေကိုလက်လက်ဆက်ဆက်ညှစ်ပြီးသမင်းစားစွန်းတဝက်ခန့်ကိုတကြားနည်းနည်းရောပြီးတစ်နေ့တစ်ချိန်တောက်ရင်ပျောက်စေပါရယ်ကျက်တော်နီဥကျက်ရည်ကိုတကြားနဲ့ဖြော်ရည်လှုပ်တော့ပေးရင်စီးဘူးဝမ်းရောကားပျောက်စေပါရယ်ကလေးတွေပိုက်နာတဲ့အခါကျက်တော်နီကျက်ရည်အနည်းငယ်တိုက်ကျွေးနိုင်ပါရယ်နားကိုက်နားပြည့်ရတဲ့အခါကျက်တော်နီမီးဖုတ်ရည်ကိုနားနဲ့အဆက်ချပေးနိုင်ပါရယ်ကီမီကောက်လို့အစိတ်ရှိတဲ့အကောင်တွေကြိုက်ခံရတဲ့အခါစက်သွန်ဒီအစေးနဲ့ကွန်ဆာထုံအနှဲငယ်နဲ့ရောဆက်သုံးလိမ့်ပေးပါမီးရပိန်6ဒူလာရင်နာလီနာများစီးရီဖော်ဆက်ရမှာလဲသုံးဆွဲကြပါတယ်အင်ရှင်မတွေရဲ့စပိုဆောင်တဲကစေးလက်ဆောင်စက်သွန်ဒီဥကိုစေးအဖြစ်လိုတဲ့အခါသုံးဆွဲကြပါလို့တိုက်တွန်းတင်ပြလိုက်ပါတယ်အကျိုးရှိရယ်ဆိုရင်တော့အများကြီးဝမ်းသာမိပါတယ်ဘယ်စေးပင်စေးမြစ်မစိုးပင်ကိုအာနိသင်ကောင်းများရှိပေမဲ့လို့လူတဦးချင်းစီရဲ့ကိုခံစွမ်းအားအသက်ရွယ်အစားအသောက်အနေထိုင်ကံစိတ်ဥတုအာဟာရအလိုက်ဆေးအကျိုးပြတာပုံကွာချနိုင်တဲ့အတွက်ဆေးအဖြစ်သုံးပါကမိတ်ဆွေတို့ချင်းချင်းပြီးမှသုံးဆွဲတင်ပါတယ်အားလုံးကြမ်းမှာဒုက္ခနဲ့ပြေဝနိုင်ကြပါစေဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးခဲ့တဲ့ကြမ်းမာရဲ့ဗဟုသုတလေးကိုဆုံးအောင်ရှင်းရှုပေးခဲ့တဲ့တဦးတယောက်စီတိုင်းကိုကျမတို့ရဲ့ Healthy Knowledge Channel မှာအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။နောက်ထပ်လည်းကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတများကိုနေ့စဉ်တင်ဆက်ပေးမှာဖြစ်တဲ့အတွက်အမြဲကြည့်ရှုပေးဖို့တောင်းဆိုလိုက်ပါရစေရှင်။ကြည့်ရှုသူပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေ။